Ukraine ကိုကျူးကျော်ခဲ့တဲ့စစ်ပွဲတစ်လျှောက်ရုရှားအတွက်အထင်သာဆုံးကြုံခဲ့တဲ့တိုက်ခိုက်မှုမျိုးခံခဲ့ရတဲ့နေရာရဲ့မှတ်တမ်းဗီဒီယိုတွေထွက်ပေါ်လာပါတယ်။နှစ်သက်ကိုအကြိုနေ့က Ukraine တပ်တွေဟာနိုင်ငံအရှေ့ပိုင်း Makhivka မြို့မှာရှိနေတဲ့ကောလင်အဆောက်အုံတစ်ခုကိုလက်နက်ကြီးတွေ၊ဒုံးကျည်တွေ၊တပြုံတမကြီးနဲ့အလစ်အငိုက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီကောလင်အဆောက်အုံကိုရုရှားတပ်တွေကစီးနင်းထားပြီးယာယီစစ်တမ်းများအဖြစ်အသုံးပြုနေခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်သည်89ဦးထပ်မနည်းသေဆုံးခဲ့တယ်လို့ရုရှားကအတည်ပြုပါတယ်။ဒါဟာစစ်ပွဲကာလတလျှောက်အဆုံးရှုံးကြီးမားမှုနဲ့ပတ်သက်လို့ရုရှားဘက်ကရှက်ရှာပပထုတ်ပြီးဝန်ခံတဲ့ကိစ္စတစ်ခုလည်းဖြစ်ပါတယ်။ Ukraine စစ်တပ်ကတော့ Makhivka ကစစ်စင်ရေးမှာရန်သူတပ်သား600ကျော်လောက်ကိုတုတ်တင်နိုင်ခဲ့တယ်လို့ပြောပါတယ်။ရုရှားဟာတိုက်ခိုက်ခံရတဲ့နေရာကိုပိတ်ဆို့ပြီးရက်အတော်ကြာရှင်းလင်းရေးတွေလုပ်နေခဲ့ပါတယ်။ဇန်နဝါရီ9ရက်မှာတော့အတားအဆီးတွေကိုဖယ်ရှားလိုက်ပြီးဖြစ်တဲ့အတွက်အဲ့ဒီနေရာကို Ukraine ကဘယ်လောက်ကြမ်းကြမ်းတတန်အမှုန့်ခြေပစ်ခဲ့တယ်လဲဆိုတာထင်သာမြင်သာရှိလာပါတယ်။တိုက်ခိုက်ခံရတဲ့နေရာတစ်ခုလုံးဟာဒုံးကျည်နဲ့လက်နက်ကြီးတွေတန်းကြောင့်စစ်စစ်ညံ့ညံ့ကြီးနေတာကို drone နဲ့ရိုက်ကူးထားတဲ့ဗီဒီယိုတွေမှာတွေ့ရပါတယ်။ရုရှားတွေကရုပ်လောင်းတွေကိုရှင်းလင်းတည်ထုတ်သွားပြီဖြစ်ပေမဲ့မီးကျွမ်းနေတဲ့အပျက်စီးအပိုင်းစာတတော်များများကတော့အဲ့ဒီနေရာမှာကျွန်းကျန်နေစေပါ။ရုရှားကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတိုက်ခိုက်မှုကြောင့်သေဆုံးသူအများစုဟာစစ်မှုမထမ်းမနေရစနစ်အရဆင့်ခေါ်ထားတဲ့လူသစ်တွေဖြစ်တယ်လို့သိရပါတယ်။အဲ့ဒီယာယီစစ်တမ်းလျှောက်မှာရှိနေတဲ့စစ်သားတွေဟာမိုဘိုင်းဖုန်းတွေကိုတပြုံတမကြီးသုံးဆွဲကြရကနေရန်သူကခြေရာခံမိသွားပြီးအလစ်တိုက်ခိုက်ခံခဲ့ရတာဖြစ်တယ်လို့လဲရုရှားစစ်တပ်ကပြစ်တင်ပြောဆိုထားပါတယ်။